တိပြောချင်တာပထမဆုံးပြောချင်တာပါချမ်းသာခြင်းဘာလို့ဆန္ဒဆန္ဒရှိဖို့လို့ပရောဘာလို့ရမလဲဒုက္ခကိုကြိုးစားပါနောက်တစ်ခါပါလေကိုလှုပ်တဲ့အလုပ်ကိုညှက်နိုးပါဟုတ်ပြီနော်အဲ့တော့ဒါဟာဥအောင်ဘုန်းရတကယ်ရောင်းရတယ်ဒါတွေတော့ပြောမိသားပေါ့နော်ဒါပေမဲ့ဥအောင်မသိတဲ့လူတွေအတွက်ကိုတက်တည်ပါဒါပြုလုပ်တာပါအဲ့တော့ဥအောင်ဆိုတဲ့လူကြီးကမဟုတ်ပါဘူးခနေ့ချင်းတိလေကွန်းရတွေယာနေတော့မယ်ဥအောင်အခုတည်းအိမ်မဲမထဲမှာကွန်းရယာတယ်နော်အရန်ဆွဲလန်းနေခုနသမီးလေးပြောသွားတယ်လို့ပဲအရန်ကိုဆွဲလန်းတာအခုရွှေလုတ်တဲ့လူတွေလည်းဆွဲလန်းနေတာပဲအဲတကယ်လို့အဲ့ဓာတွေကတေလို့မကြွရင်နောက်ထပ်အဲ့ဓာတွေဖြစ်မှာဆိုလို့ကိုဝိပဿနာနဲ့အတော်ဖြောက်နေရတာအင်မတန်ကြောက်စရာကောင်းတယ်အဲ့ဒီဆွဲတွေကတော့ဥအောင်ရွှေကုံတွေဖြစ်တယ်ရွှေကုံတွေမဖြစ်ခင်မှာအဲ့ကွန်းရတဲ့အနေရွှေကုံတွေအကူးပြီးမှာအောင်ရတနာရွှေဆိုင်ရဲ့စိန်ရွှေကျိုးရတနာရွှေဆိုင်ရဲ့အလုတ်ပြုတ်ပါတယ်ပျက်စီးပါတယ်80နှစ်မှာအရေးခင်ဖြစ်တဲ့အတွက်ငွေရှင်ကသူ့ကိုပြန်တဲ့အတွက်ဥအောင်ရဲ့ဟလာ Facebook တွေအင်တာဗျူးတွေမှာအများကြီးပါအဲ့တော့ရွှေပြန်ကျင်ရပါရွှေပြန်ကျင်ပြီးကွန်းရပြန်ရောင်းရပါစိတ်ထက်မကြဘူးကိုဖြစ်ကျင်တာပါလေရွှေကုံတွေတောင်းမလို့ဘုရားအလောင်းတော်မှာအခြေအနေမကောင်းရင်အိုးဖုတ်ရသေးတာပဲနော်တို့လူတွေလည်းခဏအချိန်မချမ်းသာပဲနဲ့ငါများတစ်ခုခုရောက်လို့ဆင်းရဲနေပုဂ္ဂိုလ်ကိုဘယ်လိုသဘောထားမလဲမလီဖရာအောင်လို့ပြောလေပုဂ္ဂိုလ်ကိုဆင်းရဲနေဘယ်လိုပြောမှာတို့ဖရာအောင်ငါတော့ဆင်းရဲဖရာအောင်တော့ခြေနေမကောင်းအိုးဖို့ရသေးတာပဲဥအောင်လည်းခြေနေမကောင်းဘုံပြန်ရောက်ရတာပဲစိတ်မညင်နဲ့ခဏပြောချင်တာဒီခွန်အားတွေပေးချင်တာဒါတွေပြောပေးချင်တာအောင်သမားကြီးချွေရောင်းကောင်းမှုလည်းမစည်းရုံးဘူးလူနိုင်မယ်ကြီးဖို့လည်းမလိုခဏဒီစကားလေးတစ်ခွန်းရရင်ဟာကိုအောင်လို့ပြောရတာဝန်တာပါလေကိုပြောလိုက်ရင်ဒါ Facebook ကလိုက်လွင့်နေ Internet တွေနားထောင်နေအများကြီးပါပဲဟာဥအောင်လို့စကားလေးတခွန်းကြားလို့အဲ့ဒါဥအောင်တို့တွေအားစေးပါနော်ဒါဥအောင်ကိုယ်တိုင်ရွှေကျင်ခဲ့ရပါတယ်ဖတ်ကြည့်ပါဦးကျေကျေလေးတို့လူတွေပြောကျင်တာတယောက်ကြီးတယောက်ကပြောတယ်ဟေ့အောင်အောင်နဲ့မင်းမြင်ဘူးလားမင်းစားဘူးလားမင်းကြဘူးခရစ်တို့လူတွေအမေရိကမရောက်ဘူးပဲပါတို့ကြားတော့ကြားဘူးဒါပေမဲ့ရောက်တဲ့လူနဲ့တူလားမတူဘူးတို့လူတွေနတ်တော့တာစားဘူးလားမစားဘူးဒါပေမဲ့ကြားတော့ကြားအဲ့တော့မင်းမြင်ဘူးလားမင်းကြားဘူးလားမင်းစားဘူးလားဆိုလိုတာအောင်မြင်သူတစ်ထေးတစ်ယောက်စီဘုရားတော်ကဥအောင်ရွှေတင်နာလာတဲ့တယောက်ကိုကာမောင်းရင်းနဲ့ပြောတယ်ဥအောင်ချမ်းနေပြန်တော့ရွှေတင်နန်းသားဆိုတော့ဥအောင်ခဏခဏပြောတယ်မင်းတို့ဘဝမှာခံယူချက်တွေယူပါညာဖေအောင်လို့မင်းဖြစ်ချင်တာတွေငါပြောတဲ့အတိုင်းဆရာကြီးဖြူတော်စာအုပ်ထဲထဲရေးလာဆိုကျွန်တော်ရေးတယ်ဆရာကြီးဘယ်မှာရေးတယ်လဲကျွန်တော်စာအုပ်ထဲရေးထားတာဘလောက်ပါရိုက်စရာကောင်းလို့ဥအောင်လူခေကမိသွေးခဲနဲ့မြေပြူနဲ့အိပ်ရာပေးမှာအကုန်အစုံရေးတာဖြစ်နေတာငါပင်လေးမန်လေးပြောင်းရမယ်ရွှေကုံတွေဖြစ်ရမယ်ခုကသူ့စာအုပ်ထဲကြီးပြီးသုံးလမှာတစ်ခါလောက်ဖတ်တယ်ဖြစ်ပါအောင်မယ်အဲ့တော့မင်းကွာလို့တကယ်လို့များလို့မင်းအသက်ဘလောက်လို့ဆရာလဲကျွန်တော်အသက်20ပါတယ်မင်း20ဆိုလို့ရှိရင်အင်္ဂလိပ်စာစကားပြောတတ်လားဆရာကကျွန်တော်နည်းနည်းပါးပါးတော့တတ်ပါတယ်ဟောမင်းတို့နည်းနည်းပါးပါးနော်အဲ့လို့ဆိုရင်ငါကွာလို့မင်းအဖေဆိုလို့ရှိရင် am I not your father ဆိုရင်ဘယ်လိုပြောမလဲI am not your father ငါမင်းမင်းဖေမဟုတ်ဘူးတော့ပဲသိရလေ Am I not your father ငါမင်းဖေမဟုတ်ဘူးလားဆိုတော့အဲဆရာလေအဲ့ဒါတော့ကျွန်တော်အဲဥွဲဆိုမင်းအင်္ဂလိပ်စာအဲ့လိုဟာလေးတွေမှာအခြေခံမသိဘူးလားပြောချင်တာအင်္ဂလိပ်စာခေါင်းနဲ့အပြည့်ထည့်တာတရုတ်စကားပြောသင်ထားပါတရုတ်နဲ့အင်္ဂလိပ်စာပြောတတ်အောင်သင်ထားပါမင်းဟိုကလို့ခဏဆရာကျောင်းကကဲ PS ကိုခေါ်ပြီးကွာမင်းလာစာကောင်းကောင်းပြီးပြီဖေအောင်ငါဟိုဘယ်ဘန်ကစီးရင်နေကြည်တယ်ဆရာကျွန်တော်အဲSCCN level 1 2 3 4လောက်အောင်လုပ်ထားအင်္ဂလိပ်နဲ့ပြောတယ်နိုင်ငံခြားနဲ့တွေ့တယ်အင်္ဂလိပ်လိုဆရာကျွန်တော် translator လုပ်ပေးမယ်တရုတ်နဲ့တော်တယ်အခုဥအောင်လိုရွှေသေးပြောတယ်ဟာချင်းဖြန်းတော်ဆောင်မြင်းဖြန်းတော်ဆောင်ဟေးစမ်းစစ်ဆမ်းဝဆမ်းချင်းဟာတရုတ်တွေအရန်သဘောကျတာပဲကို့ကိုပါလဲကိုပြောလိုက်တဲ့တရုတ်နဲ့ပြောရင်တရုတ်ကခင်တယ်နော်ရှမ်းလူပြောရင်ရှမ်းကပူခင်တယ်အဲ့တော့တို့လူငယ်တွေဥအောင်ပါပြောချင်တာလေဘာသာစကားတတ်တာအဲ့တော့ခုနကောင်လေးကိုပြောတယ်မင်းကွာလို့မင်းရတာပတ်စံတာရလို့ညာများရချင်နေတာမင်းထဲမှာဘာမှမရှိခဏတတိတယောက်ကမင်းကို PS ကိုခေါ်မယ်ဆိုကျွန်တော်အကုန်တက်ပါတယ်စရင် okay ဆရာ level 3အင်္ဂလိပ်စာဟာ base skill တက်တယ် writing အကုန် full skill okay တရုတ်ရတယ်ဆရာဒါဆိုရင် okay ပြီပေါ့အဲ့တော့ခရစ်ဒီပြောချင်တာပါလေအောင်မြင်သူတွေစီကိုရောက်အောင်ကတန်လိုက်တာဒါအဲ့တော့ချမ်းသာတဲ့လူတွေနိနိကက်ကက်ရောက်အောင်ပတ်စံရရမရရအဲ့ဒီလူစီမှာတပည့်ခံရောက်အောင်တင်ခုကတို့လူတွေခုနတပည့်ပြောသွားတယ်ပါလေဝန်စာအတွက်လုံးလုံးလာစာတွေလုံးမလုံးနဲ့ခရစ်အောင်သမားကြီးရွှေတန်ဥအောင်ဘလို့တင်ခဲ့တာလာစာမရဘူးโอเคအဲ့တော့တန်လိုက်တဲ့ရအောင်ယူဆိုတာချမ်းသာတဲ့လူတွေရောက်အောင်သွားပါအဲ့ဒီလူတွေစကားတွေနားထောင်ပါအခုဥအောင်လို့ပြောနေတာဒီနားထောင်နေနားထောင်ကောင်းယုံနေမရဘူးလက်တွေ့လို့ပြီးရင်သူများကိုပြန်ပြောဥအောင်ရွှေတင်တဲ့တဲ့သိန်းစော်ဆိုတဲ့ကောင်အိမ်မဲရအဲ့လိုပဲ
ဥက္ကောင်စကားတွေပြန်ပြောတော့ကြာတော့အိမ်မဲရကောင်တွေကတော့လက်ဖေးတိုက်တိုက်ပြီးခေါ်တော့ကြာတော့အဲ့ကောင်နာမသွားရတော့ဖြစ်အောင်လက်ဖေးလည်းမတော့ချင်တော့နာကြီးတွေကွာတယ်မလာနေတော့เนาะပြန်ပြောတော့ကိုပြန်ပြောပြီးမှဆင်ပြေမှတ်မိဘူးအဲ့တော့အချိန်မရတဲ့အတွက်ဥက္ကောင်ရဲ့မူလေးတွေပြောပြတယ်เนาะဒါဥက္ကောင်ရဲ့မူလေးကတော့အများကြီးပါအဲ့မှာဟလာစိတ်ကောင်းရှိဖို့ပထမအဲ့မှာမြင်ရလားမသိဘူးမြင
ဒီဆရာကြီးကိုနိုင်ငံသားဆရာကြီးကိုခေါ်ဖို့အတွက်အမလီကလွယ်တာမှတ်မနေနဲ့သူ့လိုပွဲလုပ်ကြည့်အောင်
Kopi kain lu ngaruh pasang tanah ini main dulu kami belum naik dulu. Uang lu cuci juga. Abi lepas bawa siapa kopi kain. Okay. Abi dah ni dah lekuk di dah luri. Makai dia tu nak dia ada tinggi kau paham eh? No. Rupa uncing kami juga siapa lu apa? Kita sah sah ni dia. Samiam ya pak. Sao mi se. Saya ingin orang ini jangan lagi buaya. Semua masa yang jadi, kalau jono bawa bawa yang sih punya ni, sih punya ni jono pergi sah ni kau mungkin jono. Eh dia, uang uang yang lain dia sah uah, buaya ni dia bawa ni. Saya ingin orang ini jangan lagi buaya. Nengen jangan baca dia mah. Lengen ni bawa ngaya, lengen sih bawa ngaya. Ini dah biru je tak. Kalau eh dia mah tu je tak sah uah, sih sih ni bawa. Di sah uah bukan mesuwe ni. Tiada, no. अरे बात आप जान सुरे और जिन्हें सही से आये ना मिले पावरे मैं मैं बोली सही शुरू हो हाँ शुरू हुआ वाह वो अनुये हो आ रहे माँ ठेके को बीवा नहीं है अरे डिसा उन्हें मत ये था वाले ना उन्हें मैं डाल पला ठिकाने सेंको बारे रे चाइटे जिन्याजी कोयू टिंगलाई बारे तू सेंको बारे ओके अरे डिसा उन्हें मा सामने ना चे मा तमने कोई बात तीन है डिसा उगो सो मा फा बारे डिटमने ने कोई फलो ना ले भी तो डिसा उगो नो ना बनाए तो ते ठीक भी हाँ Negara macam apa sih ni luar negeri? Kau ibeh hilu, no? Tu macam apa? Oh, no? Hello, di sini macam tu ye dah lihat. Eh, sahun ni yang kau mahu. Cepat macam ni tu, di sahun ni betul. Uang tu cuma biar orang tapi macam, eh, dia hard, uang jodoh tu. Kenapa dia jodoh tu? Di sahun dia hari luar jalan. Kau mahu sedekah kau bawa. Eh, dia macam, pernah biar dia lensa dia tu belum dongcha mana, no? Luar ni sih ni macam biar biar orang luar ni cepat macam dia lensa dia tu dah. Kalau lima lagi dia tu cipta tu. Di tadi dia juga, air kelima lalu, cipta sesuatu, dong cahaya dah, tadi belum cipta ada. Uang ale anti mosi itu belum cipta, belum cipta ada sura kan ni orang nama biar mana, luar uang tak biar je mana, lusa apa ba, yoyo apa ba, bahasa apa ni? Tak pula, aku bahasa apa ni ale? Amalan di lusa uji dia bahasa uji tu, lusa u, dua luar itu na, sah teri, kau ni, apa ni mah, yang kau ni sehari nyai lo. Amiya mah amiya ini, aku cakap ibu awak ni mesti dengan ibu awak, si naik dia cakap dia, saya leh tiba lekwa leh minum hati mah malu lajai dia, aku dah cakap ibu cakap itu dia dia mien mian, aku cakap umur tu, si saya lini pi ni, cakap itu jangan leh dapat buriu lajai umur ni, kalau buriu lajai ni orang ni suri cakap doa mah, dia awal orang malu panai lekwa, biar je nak, lusa aku rekod lusa aku lusa, aku ibu awak biar dia, ini ada macam ini ada, ibu awak di doa le, dah kaya, si mien nak tau mian, kuda mah ibu awak. Jual mesin dia mah, jual dia. Siapa lulu? Saya sih kiri ni sih dia antara. Ha, terlalu cinta lah. Oh, dah kubi jual dah. Tak ada jual ni mah, lupa mana dah. No, taro. Hello, lusa aku apa? Lusa aku sura kau ini mah sih dia. Hei, lagak cina lah mungkin lo. Apa dia cuit lo? Kubi kan sih dah ini, dah ini sih dia tua macam ni. Yang ni kubi ni kau sih apa jual jiwu? Kubi ada dulu dia jual ni sih. Kau mili dia. Kini siapa ugu ugu cuit? Tawen sih naik cuit dah. Ugu ugu cuit siapa tu orang tu? Tidak, tu amii canggung mereka. Mereka ni asyik makan gula, agung amii yang mana ni zee belu dua gula. Ada soto dua lusi, hendak soto sini di sini ada. Nampak ini zee bang juga ada di sini makan gula. Tadi canggung macam tu, jauh canggung belu dua macam ada, zee dua macam. Amii asyik makan gula, cuma mereka ni asyik gula. Tuh dia apa macam dua belu dekat ni cincin. Kau ini mah, kau bangun je mah, kau yang gula mah, air lusi uti. Uang suruh mah ni gula, uang yang mesti dengan dia gula beli. Tu kali si tahun ni suruh kali gua siro, kuang kenyah, lu kemana kami jono mesin ni, lu tasin tu si tahun ni, pasti, si tahun ni tu bukan ayi no, rakanya buli mari tu soalan mesin ni, uang pun lepas ni, ni ni kono se, ku mah bawang jiru, saya tahu kena mesin, no, ni ada tu saya beli tu, no kari lagi jiru, saya tahu ni jiru, tapi kena ni bawa tu soalan mesin ni, no, aku naya jari baju baju. Pak, seni biri, saya tahu macam ayam itu, tak? Oh, duka duka, no? Karena apa macam itu, thasu. Kalau saya ugu tu ya, pakai, tu mesia, lusa ugu ni tu, kene tu ya, mana ismen si makan gue muri, kono, lontar. Kalau dulu ni le, lusa ugu ada, kalau uang lusa ugu ada ni, perlu ada sura ni, nara macam ni, oh. Ada, dunia ni ok, nampu dua bahasa jual. Mee macam itu, kalau, ada mee buat apa? Kalau membawa cina tu, jamu dia, cina jamu dia tu ye, hari tu yang buat jamu. Okay.
ตัวเนี้ยส่งมาแล้วมันขนาดกว่ากูเนี่ยส่งมาตัวเนี้ยไหนกดทำขนาดกูเนี่ยกดโลกอะไรมากูเนี่ยกดเนี่ยตัวเนี้ยมาที่บ้านอ๋อกูเนี่ยมาเดี๋ยวนับจริงเนี่ยมาดูกูจริงเนี่ยมาชิวทีนี้มาดูเนี่ยเป้าเนี่ยเป้าเนี่ยเป็นยังไงเฮียเอาแค่ไอ้กบังกบังว่าเด็ดสุดเด็ดสุดกบังนี่ความอะไร ไม่กูไม่ยิบไปหรอกกูยิบไปเลยสิไอ้ลูกค้าไม่ได้ไปทำอะไรเล่นลูกชิ้นตรงนี้พี่กูทำดีเล่นมากมาพี่เสร็จแล้วมีแก้มยังมากก็คิดอะไรใช่ไหมแก้มยังมากก็เสร็จอยู่ที่มาทุกปีมีเงินเพราะนี่ตัวยังไม่เล่นชิ้นตรงนี้ก็ไม่ได้ก็เชื่อว่าจะมุดทำโอเคพี่รู้ไหมไอ้ที่เชื่อมาบ้านเด็กเด็กสมัยนี้โอเคแล้วพี่รู้ไหมบ้านเด็ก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 
อาจารย์เนี่ยเจ้าเองรู้ดีสิอาจารย์โอเคเพราะล่ะแกเนี่ยไปได้แต่คําแกไล่ไปได้คุยอ่ะอโจเนี่ยพี่อ่ะพี่ชิมเนี่ยหมดเวลาเนี่ยคุยอ่ะเวลาเนี่ยเวลาเนี่ยอาจารย์เนี่ยเวลาเนี่ยอาจารย์เจ้าหมดแล้วเนี่ยคุยอ่ะโจดีอ่ะ ตุ้ยอ่างเจ็ดทาได้ป่วยดิแม่นกูตะกูบาป่วยเนี่ยโหหนูกูบากูดีสอดทาอ้าบาบาบาทูจုံป่วยญาทูจုံป่วยบาบาเดบาติงกีญาติงกีบาหนูกูดีสอดทาเนี่ยกูอ่ะกูเว้ยเออปี้ดาเลยก้าวมาเลยเนาะอยู่บาโตๆกูกูกูกะนี่ดีสอดทาดาลีเปล่าจินน่ะเลยปราหิตาลุบาลุงเหรียญเนี่ยเปล่าไล่ปราหิตาหลุเปล่าน่ะเค้าเนี่ยอะล้องแท้งน่ะมาปราหิตาหลุไม่ทีนเนี่ยอะยินน้องอ่ะอะล้องบ้าจ่องดิปราหิตาเบยอ่ะป่อเลยเปล่าดาแมนดลีอ
ตัวนี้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 
Pio jina, ayam mian ni bi, laut tan ni poyak. No, ayam mian ni bi, no Facebook ni dia lah, ni laut tan apa tu, balu lah, lupa. Tuto, jangan ni hari, kau nak pi bah, lusi jima. Ero, perai dah lupa tu ni ama, kau ingat kau ni mali ni, kau ni ni ku, kau lu sampai pi. Ayam mana so so ni tak jiba, oh, ni mali, mana amizi tu ada layak, ngalai so so tak meno. Ero, ni mali ini kau so so tak ada, ini dua bahasa lupa le. Kau ini dua perai dia sah lupa, tu mian dia ni, nama siapa? Jaga teh malah, eh dua, tegel lu ni ni dia, kau pengen dalau, nain dalau ni dia, no Facebook dia jawab lu dia malu ni, tegel apa ni mah, lu ani dia ni lupa, ero perai dia sura ni ama, uang ah, balik dari Beijing ni lepio, kau ini sah lupa, pih kau semua dah je, ngah mui ni dia mah, sekarang mau na benyau sih dia, ngah sekarang belau tak pih kau malay, dah ni dia, ni lah sih cuma.